ဖျားသခင်ဤနေ့စဉ်နှုတ်ကပတ်တော်များဖျားသခင်ကိုသက်သေခံခြင်းသည်အဓိကအားဖြင့်ဖျားသခင်ဤအမှုလူတို့ကိုဖျားသခင်သိမ့်ပိုက်ပုံလူတို့ကိုသူကယ်တင်ပုံလူတို့ကိုသူပြောင်းလဲပုံတို့နှင့်ဆိုင်သည်သင်ဤအသိပညာကိုပြောဆိုခြင်းကိစ္စရဲ့တစ်ခုဖြစ်သည်ယင်းသည်သမတရားဤစစ်မှန်မှုတဲ့သို့ဝင်ရောက်ဖို့ရန်လူတို့ကိုသိမ့်ပိုက်ခံရဖို့စုံလင်စေခြင်းခံရဖို့နှင့်သူဤကယ်တင်ခြင်းခံရဖို့အခွင့်ပေးရင်လူတို့ကိုသူလမ်းပြပုံနှင့်သက်ဆိုင်၍ပြောဆိုခြင်းကိစ္စရဲ့တစ်ခုဖြစ်သည်သက်သေခံခြင်းဟူသည်မှာသူဤအမှုနှင့်တင်တွဲကြုံပြီးသည့်အရာအလုံးကိုပြောဆိုခြင်းဟုဆိုလိုပေသည်သူဤအမှုသာသူကိုကိုစားပြုနိုင်ပြီးသူ၏အမှုသာသူ့ကိုလူသိရှင်ကြားသူ၏အလုံးစုံဖြင့်ထုတ်ဖော်ပြနိုင်သည်သူ၏အမှုသည်သူ့ကိုတည်တည်ခံပြီးသူ၏အမှုနှင့်မိမ့်မွက်ချက်များသည်ဝိညာဉ်တော်ကိုဓာတ်ရိုက်ကိုစားပြုပေသည်သူလောက်ဆောင်သည့်အမှုသည်ဝိညာဉ်တော်၏ဆောင်ရွက်ခြင်းဖြစ်ပြီးသူပြောဆိုသည့်နှုတ်ကပတ်တော်များသည်တန်ရှင်းသောဝိညာဉ်တော်၏ပြောဆိုထားခြင်းဖြစ်သည်ဤအရာများကိုဖျားသခင်၏လူစာတိခံခန္ဓာမှတဆင့်ဖော်ပြခြင်းဖြစ်ယုံသာရှိ၏အမှန်တွင်မူ၎င်းတို့သည်ဝိညာဉ်တော်၏ဖော်ပြချက်များဖြစ်သည်သူလှုပ်ဆောင်သည့်အမှုအလုံးနှင့်သူပြောဆိုသည့်နှုတ်ကပတ်တော်များအလုံးသည်သူ၏အနှစ်သာရကိုကိုစားပြုလေသည်အကယ်၍ဇာတိပဂတိကိုဝစ်ဆင်ပြီးလူသားအလေကြွလာပြီးနောက်ဖျားသခင်သည်စကားမပြောဆိုခြင်းသို့မဟုတ်အမှုပြုခြင်းမရှိဘဲထို့နောက်သူဤစစ်မှန်မှုသူဤတာမန်ဖြစ်ခြင်းနှင့်သူဤအရာခတ်သိမ်းတက်ဆွမ်းနိုင်ခြင်းတို့ကိုသိရှိဖို့သင်တို့ကိုတောင်းဆိုပါကသင်တတ်နိုင်မည်လောဝိညာဉ်တော်ဤအနှစ်သာရကမြည်သည့်အရာဖြစ်သည်ကိုသင်သိနိုင်မည်လောသူဤလူစာတိနှင့်ဆိုင်သောအရေးချင်းများကမြည်သည့်အရာဖြစ်သည်ကိုသင်သိနိုင်မည်လောသင်တို့သည်သူအမှုဤအဆင့်အသီးသီးကိုတွေ့ကြုံပြီးဖြစ်သောကြောင့်သာသူကိုတတ်သိခံဖို့သင်တို့ကိုသူတောင်းဆိုခြင်းဖြစ်သည်သင်တို့၌ထိုသို့သောအတွေ့အကြုံမရှိခဲ့ပါကသင်တို့တတ်သိခံဖို့သူမရမကတောင်းဆိုလိမ့်မည်မဟုတ်ချေထို့ကြောင့်ဖျားသခင်ကိုသင်တတ်သိခံသည့်အခါသင်သည်သူ၏ပုံမှန်လူသားတဘာဝ၏အပြင်ပန်းကိုသာမကသူလှောက်ဆောင်သည့်အမှုနှင့်သူဥဆောင်သည့်လမ်းကြောင်းတို့ကိုလည်းတတ်သိခံနေခြင်းဖြစ်သည်သူ၏သိမ့်ပိုက်ခြင်းကိုသင်မိတို့ခံရပြီးဖြစ်ကြောင်းနှင့်မြည်သည့်ရှုထောင့်များတွင်သင်ဆုံးလင်စေခြင်းခံရပြီးဖြစ်သည်ကိုသင်သက်သေခံဖို့ဖြစ်သည်ဤသည်မှာသင်တို့သက်သေခံသင့်သည့်သက်သေခံချက်မျိုးဖြစ်သည်သင်သွားသည့်နေရာတိုင်းတွင်သင်ကကျွန်ုပ်တို့ဖျားသခင်သည်အမှုပြုဖို့ကြွလာပြီးဖြစ်ပြီးသူ၏အမှုသည်အစစ်အမှန်ပင်လက်တွေ့ကြသည်တဘာဝလုံးလှုပ်ဆောင်ချက်များမရှိဘဲမည်သည့်နမိတ်လက္ခဏာများနှင့်အံ့ဖွယ်ရာများလုံးဝမရှိဘဲကျွန်ုပ်တို့ကိုသူရယူပြီးဖြစ်သည်ဟုခေတ်အော်ပါကအခြားသူတို့ကသူကနမိတ်လက္ခဏာများနှင့်အံ့ဖွယ်ရာများမလုံးဟုသင်ပြောဆိုသည့်အခါမည်သည့်အရာကိုဆိုလိုသည်နည်းနမိတ်လက္ခဏာများနှင့်အံ့ဖွယ်ရာများမရှိဘဲသင်ကိုသူမိတို့သိမ့်ပိုက်နိုင်မည်နည်းဟုမေးကြလိမ့်မည်ပြီးလျှင်သင်ကသူစကားပြောဆိုသည်ဒီလေမြည်သည့်အံ့ဖွယ်ရာများသို့မဟုတ်နမိတ်လက္ခဏာများတခုမျှပြသခြင်းမရှိဘဲကျွန်ုပ်တို့ကိုသူသိမ့်ပိုက်ပြီးဖြစ်သည်သူ၏အမှုကကျွန်ုပ်တို့ကိုသိမ့်ပိုက်ပြီးဖြစ်သည်ဟုဆိုသည်နောက်ဆုံးတွင်အနှစ်သာရရှိသောအရာတခုမျှသင်မပြောနိုင်ပါကအသေးစိတ်အချက်အလက်ကိုသင်မဆွေးနွေးနိုင်ပါကဤသည်မှာမှန်ကန်သောတည်တည်ခံချက်လောလူစာတိခံဖျားသခင်ကလူတို့ကိုသိမ့်ပိုက်သည့်အခါထိုသို့လှောက်ဆောင်သည်မှာသူ၏ဖျားသဘာဝနှင့်ဆိုင်သောနှုတ်ကပတ်တော်များဖြစ်သည်လူသားမျိုးတွေကဤအရာကိုမပြီးမြောက်နိုင်ပေသူ၏ဖျားသဘာဝသည်မြည်သည့်ဖန်ဆင်းခံထက်မဆိုမြင့်မားသည့်အတွက်ရင်းမှာမြည်သည့်သေမျိုးကမျှရရှိနိုင်သည့်အရာတစ်ခုမဟုတ်တကယ်သို့တာမန်လူတို့ကြားကအမြင့်မားဆုံးသောအရေးချင်းရှိသည့်သူတို့ပင်လျှင်ဤအရာကိုမစွမ်းနိုင်ခြင်းဤသည်မှာလူတို့အဖို့တာမန်ထက်ထူးခြားပေသည်မြည်တို့ပင်ဖြစ်စေဖန်ဆင်းရှင်သည်
ညီသည့်အဖန်ဆင်းခံမဆိုထက်မြင့်မားပေသည်အဖန်ဆင်းခံများသည်ဖန်ဆင်းရှင်ထက်တာ၍မမြင့်မားနိုင်ပေသင်သည်သူ့ထက်တာ၍မြင့်မားပါကသင်ကိုယ်သူသိမ့်ပိုက်နိုင်လိမ့်မည်မဟုတ်ချေပြီးလျင်သူသည်သင်ထက်မြင့်မားသောကြောင့်သာသင်ကိုယ်သိမ့်ပိုက်နိုင်ခြင်းဖြစ်ပေသည်လူသားမျိုးတွင်အလုံးကိုသိမ့်ပိုက်နိုင်သူသည်ဖန်ဆင်းရှင်ဖြစ်ပြီးသူသာလျင်ဤအမှုကိုပြုနိုင်ပေသည်ဤနှုတ်ကပတ်တော်များသည်တတ်တေခံချက်ဖြစ်သည်သင်တတ်တေခံသင်သည့်တတ်တေခံချက်မျိုးဖြစ်သည်သင်သည်ပြစ်တင်ဆုံးမခြင်းတရားစီရင်ခြင်းစစ်ဆေးခြင်းစံသတ်မှုများစုတ်ဆိုင်မှုများနှင့်ဆင်းရဲဒုက္ခများကိုတဆင့်မီးတဆင့်တွေ့ကြုံပြီးဖြစ်ခါသင်သည်သိမ့်ပိုက်ခံရပြီးဖြစ်သည်ဇာတိပဂတိဤမျှော်လင့်ချက်များသင်ဤကိုယ်ပိုင်ကြံရွယ်ချက်များနှင့်ဇာတိပဂတိဤအတွင်းရကြသည့်စိတ်ဝင်စားမှုများကိုတင်ပေးဖယ်ထားပြီးဖြစ်သည်တနည်းအားဖြင့်ဆိုရလျှင်ဘုရားသခင်၏နှုတ်ကပတ်တော်များကသင်၏စိတ်နှလုံးကိုလုံးဝသိမ့်ပိုက်ပြီးဖြစ်သည်သင်၏အသက်တာတွင်သူတောင်းဆိုသလောက်သင်မကြီးထွားသေးတော်လဲဤအရာအလုံးကိုသင်သိရှိပြီးသူလုံးဆောင်သည့်အရာအဖြစ်သင်လုံးဝလက်ခံယုံကြည်ပေသည်ထို့ကြောင့်ဤသည်ကိုစစ်မှန်ပြီးမှန်ကန်သောတတ်သိခံချက်ဟုခေါ်နိုင်၏လောက်ဆောင်ဖို့ရန်ဖျားသခင်ကြွလာခဲ့သည့်ဤအမှုဤတရားစီရင်ခြင်းနှင့်ပြစ်တင်ဆုံးမခြင်းအမှုသည်လူသားကိုသိမ့်ပိုက်ဖို့ရည်ရွယ်ထားတော်လဲခက်ကိုအဆုံးသက်ခြင်းနှင့်ပြည့်ပြည့်စေခြင်းအမှုကိုဆောင်ရွက်ခြင်းဖြစ်သည့်သူဤအမှုကိုလည်းသူအဆုံးသက်နေ၏လူသားမျိုးနွယ်အလုံးကိုကယ်တင်ရင်လူသားမျိုးနွယ်ကိုအပြစ်မှတစ်ချိန်တည်းနှင့်အပြည့်အစုံကယ်နှုတ်ရင်ခေတ္တခုလုံးကိုသူအဆုံးသက်နေ၏သူသည်သူဖန်ဆင်းခဲ့သည့်လူသားမျိုးနွယ်ကိုအပြည့်အဝရယူနေ၏ဤအရာအလုံးကိုတင်သက်သေးခံသင့်၏အလွန်များလှစွာသောဘုရားသခင်၏အမှုကိုတင်တွေ့ကြုံပြီးဖြစ်သည်ယင်းကိုတင်ဤကိုယ်ပိုင်မျက်စိများဖြင့်တင်မြင်ပြီးဖြစ်ခါကိုယ်တိုင်ကိုယ်ကျတွေ့ကြုံပြီးဖြစ်သည်တကယ့်အဆုံးသို့တင်ရောက်ရှိသည့်အချိန်တွင်သင်ပေါ်တာဝန်ရှိသောလုပ်ငန်းတာဝန်ကိုသင်မထမ်းဆောင်နိုင်ပဲမရှိရ။တကယ်ကိုတနာစရာပါတကား။အနာဂတ်တွင်ဧဝံဂေလိတရားပြန့်နှံ့သည့်အခါသင်သည်သင်၏ကိုယ်ပိုင်အသိပညာအကြောင်းကိုပြောဆိုနိုင်သင့်၏။သင်၏စိတ်နှလုံးထဲတွင်သင်ရရှိပြီးဖြစ်သည့်အရာအလုံးကိုတတ်သိခံနိုင်သင့်ပြီးရှိသမျှအားစိုက်ထုတ်နိုင်သင့်၏။ဤသည်မှာအဖန်ဆင်းခံတဦးရရှိသင့်သည့်အရာဖြစ်သည်ဖျားသခင်၏အမှုနှင့်ဆိုင်သောဤအစဉ်ဤတကယ်အတိတ်ပဲမှာအဘယ်နည်းခြင်းဤတက်ရောက်မှုမှာအဘယ်နည်းခြင်းဤမိမြကိုလူသား၏အထဲတွင်ဆောင်ရွက်ပါသနည်းမိသည့်အရာကိုလူတို့လှုပ်ဆောင်သင့်သနည်းကဘာမြေသို့ကြွလာကြတဲ့ခါလူစာတိခံဖျားသခင်လှုပ်ဆောင်ခဲ့သည့်အမှုအလုံးကိုရှင်းရှင်းလင်းလင်းသင်ပြောဆိုနိုင်သည့်အခါသင်ဤတက်တေခံချက်ပြည့်စုံလိမ့်မည်သူအမှုတော်ဤအတိတ်ပဲခြင်းဤအကြောင်းအရာခြင်းဤအနှစ်သာရခြင်းကကိုစားပြုသည့်စိတ်တဘောထားနှင့်ခြင်းဤအခြေခံစီးမြင်များတို့ဖြစ်သောဤအချက်ငါးခုကိုသင်ရှင်းရှင်းလင်းလင်းပြောဆိုနိုင်သည့်အခါဖျားသခင်ကိုသင်သက်သေခံနိုင်စွမ်းရှိသည်အသိပညာကိုသင်အမှန်တကယ်ပိုင်ဆိုင်သည်ကိုဤအရာကသက်သေပြပေးလိမ့်မည်သင်အပေါ်ငါဤသတ်မှတ်ချက်များသည်အလွန်မမြင့်မားတကယ်သို့မှန်ကန်သောလိုက်စားမှု၌ရှိကြသူအလုံးကရယူနိုင်ပေသည်သင်သည်ဖျားသခင်၏တသက်များထဲမှတဦးဖြစ်ဖို့တန်ိဋ္ဌံချထားပါကဖျားသခင်မြည်သည့်အရာကိုဆက်ဆုပ်ပြီးမြည်သည့်အရာအားနှစ်သက်သည်ကိုသင်နားလည်ရမည်သူ၏မှုတော်ကိုများစွာသင်ကြုံတွေ့ပြီးဖြစ်သည်ဤမှုမှတစဉ်သူ၏စိတ်တဘောထားကိုသင်သိလာရမည်သူ၏အလိုတော်နှင့်လူသားမျိုးနွယ်အပေါ်သူ၏တမတ်ချက်များကိုသင်နားလည်လာရမည်ဖြစ်ခါသူအကြောင်းကိုတသက်ခံဖို့နှင့်သင်၏တာဝန်ကိုထမ်းဆောင်ဖို့ဤအသိပညာကိုအသုံးပြုရမည်ဖျားသခင်ကိုကျွန်ုပ်တို့သိသည်သူ၏တရားစီရင်ခြင်းနှင့်ပြည့်တင်ဆုံးမခြင်းတို့သည်အလွန်ပြင်းထန်သည်သူ၏နှုတ်ကပတ်တော်များကအလွန်ခက်ထန်သည်၎င်းတို့သည်ဖြောင့်မတ်ပြီးခန္ဓာကမြည်သည့်လူသားကမြပုံကံဖြစ်မာ၍မရနိုင်ပေဟုသာသင်ပြောနိုင်သည်သို့သောဤစကားများသည်လူသားအတွက်နောက်ဆုံးတွင်ထောက်ပံ့ပေးသလို
လူတို့အပေါ်၎င်းတို့ဤတရားမှုမှာအပေနီဤတရားစီရင်ခြင်းနှင့်ပြည့်တင်ဆုံးမခြင်းအလုပ်သည်တင့်အတွက်အကျိုးအရှိဆုံးဖြစ်သည်ကိုတင့်အမှန်တကယ်သိသလားဖျားသခင်ဤတရားစီရင်ခြင်းနှင့်ပြည့်တင်ဆုံးမခြင်းတို့သည်တင့်ဤပုံကံလိုစိတ်ရှိခြင်းနှင့်ဖောက်ပြန်ပျက်စီးခြင်းကိုထုတ်ဖော်ပြနေကြသည်မဟုတ်သလား၎င်းတို့ကတင့်ဤအတွင်း내ရှိထိုညဉ့်ဉန်းမိဖောက်ပြန်ပျက်စီးသောအရာများကိုတန့်စင်ပေးပြီးဖယ်ထုတ်ပြစ်နိုင်သည်မဟုတ်သလားတရားစီရင်ခြင်းနှင့်ပြည့်တင်ဆုံးမခြင်းမရှိပါကတင့်သည်မည်သည့်အရာဖြစ်သွားလိမ့်မည်နီစာတန်ကတင့်ကိုအကြီးကျယ်ဆုံးသောအတိုင်းအတာအထိဖောက်ပြန်ပျက်စီးစေပြီးဟူသည့်အချက်ကိုတင့်အမှန်တကယ်သတိပြုမိပါသလားယနေ့တွင်ဤအရာများဖြင့်တင့်တို့မိမိကိုယ်ကိုပြင်ဆင်သင့်ပြီး၎င်းတို့ကိုကောင်းကောင်းသိသင်ကြ၏